မင်္ဂလာပါဒီကနေ့မှာတော့တကုံးခင်ခင်လေးရဲ့ပေါ်ဆရာမတန်ဘောင်းချုပ်စာအုပ်ထဲကအာလာဝကလို့အမည်ရတဲ့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ဒီဝတ္ထုလေးကိုတော့1938ခုနှစ်ဇွန်လမှာရေးသားခဲ့တာဖြစ်ပါတယ်ဒီလိုမျိုးဝတ္ထုကောင်းတွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြိုက်နှစ်သက်တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးလို့ရပါတယ်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါခင်ဗျာ။ Okay ပါ။ဒီနေ့အစည်းအဝေးလေးကိုစလိုက်ကြအောင်။အာလာဝက။အုံကာကဝေတန်တိုဝေဝတဝေကုဏဝေတီတံဝေဇောကနိထနတာတိဝေသွေကနိဝေ။အုံကာကဝေတန်တိုဝေဝတဝေကုဏဝေအာပြီးတော့ဗါတဲ့ဟောမေးသွားပြန်ပြီညံကိုကတဲထိုင်းတာပဲစာကြည့်ဆိုရင်ဖြူးလို့အလုတ်ခလိမစုံလိုက်နဲ့အထက်အထက်ဖြစ်ရောကဲဒီတခါဆယ်ကောက်တော့ပြင်ကြည့်လာမယ်အုံကာကိုဝေတန်တိုဝေဝတဝေဂုဏဝေတေတံဝေဇောကနီနတာတိဝေသွေကနဝေအဲဒီလိုတော့တဲဟုတ်ကဲဒီတခါအလွတ်ရွတ်လိုက်မှာကွာအုံကာကဝေတန်တိုဝေဝတဝေဂုဏဝေဇောကနီဟောဗျာအလေကတီတံဝေကိုမေ့နေပြန်ပြီအရေးတယ်ဒီလိုမေ့နေရင်တော့ဘာနှိပ်တော်မလဲအဲပြောရင်ဆိုရင်အန်ကြီးတောင်လာနေပြီငါတော့လှောင်ခံအောင်မှာပဲဖိုးဦးဒီစာရွက်ကလေးကိုစီကြီးချက်တက်နေတော့ကောင်းအောင်သူကြပြကြရဝှက်ထားလိုက်လေအန်ကြီးကအမအမဟဲ့ကဒီလိုလို့ဘာရမလဲမဝှက်တယ်ကွပြပြဘယ်ကစားလဲမင်းကောင်းပါလေးစီရလားမဟုတ်ပါဘူးအန်ကြီးဟာလကားပါလကားဆိုရင်ပြကွာငါကြည့်ကျင်တယ်ပေးဟောဒီကောင်းအောင်ကကဲပြောနေကြတယ်ငါဟာငါယူကြည့်လိုက်မယ်အင်းဘာစားတွေလဲဟာဩအုံကကဝေတန်တူဝေအဲဟိုရင်းတွေပဲဟာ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 မင်းတော့သိဟုတ်နေတယ်ပေါ့လीအာရှိတိုင်းဒါတွေတော့လုံပန်းနေတာတော့လားနေစားဦးကွာမင်းဟာကဘာကားထားလဲဟိုရင်းကွာဟိုပါလေကွန်းရမန်းပေါ့ကွာအေးဟုတ်ပါပြီကွန်းရမန်းမထားပါအောင်တော့ပီရအတွက်လားကာရအတွက်လားပြောစမ်းပါဦးဟိဟိဟိမလောင်နဲ့ကွာတကယ်ဆွမ်းတဲ့ပီယာရောကာယရောနှစ်မျိုးစလုံးကောင်းတယ်ဆိုပဲဒါကြောင့်ဆေးရွက်ပဲဆိုပြီးဘယ်သူကညာပေးလိုက်တယ်တော့ဟုံးမာလဲလုတ်ပါကွာငါလဲတကယ်တမ်းပြောရမယ်ဆိုရင်တော့ဒါမျိုးတော်တော်လိုက်နေတဲ့ကောင်းပေါ့ကွာပြောစမအောင်မင်းနီကိုဒီဂါတာနဲ့ဘယ်လိုလုပ်ရမှာလဲဒီလိုတဲကွာကိုးနေရရပြီးအမဲခွနတက်ငါးခွနကောင်းတတိသုံးမျိုးပန်းသုံးမျိုးထမင်းခွနဆုပ်ကြည်တပြားပိုက်စံတပြားဖြစ်စီခေါခွန်းနဲ့အတူထဲ့ပြီးနတ်စင်ရှိမှဖြစ်စီတုတ်တံမှဖြစ်စီဒီကာတာကို38ဦးမန်းပြီးကွန်းတရာကိုယူလာခဲ့ရမယ်ကွန်းရာဟာတိတ်တီပဲပီရဘက်မှာလည်းတုံးရတယ်ဒီလိုဆိုရင်ငါလည်းကြက်ပြီးတော့စမ်းကြည့်ဦးမကွာအောင်ရင်တော့ခေါ်တာပေါ့ဒါပဲကွာငါကပီရဘက်တယ်မလိုက်ချင်ဘူးမောင်ကြီးကာယတိတ်တီမှာကြိုက်တာတကြံအကြက်နေတော့မှလို့ဖြစ်နေမှာဆိုလို့နေတဲ့တွေ့ပြီတဲ့ပြုံးကနေမဆမ်းရဲဘူးဟဲ့တကြံတော့ကကံကောင်းလို့ငါဖြင့်ဆေးရုံမတက်ရတယ်ခေါင်းကိုဟတ်တက်ကြီးပြဲသွားတာပဲဟေးဘာပြုလို့တော့ကွာပြောစမ်းမအောင်တခြားဟုတ်ယူလားကွာဥပစင်လေးပေါ့တိုက်ကိုတော်ကြီးတိမာလဲစိုးရတာနဲ့တို့အိမ်ကိုစမ်းစားပင်ပြီးကြော်ပွဲကြီးကြော်ပွဲလေးတွေနဲ့နှက်တွေတရားတွေပင့်အင်းချဂါတာစုပ်နဲ့တဏီကုံအလွတ်ရှုပ်သွားတာပေါ့ကွာငါရောငါလိုကာယသိတ္တိပြီးကျင်တဲ့အကောင်တွေရောစုပြီးစုပ်ကြည့်တစ်ချောင်းနဲ့ဥပစင်လေးရဆေးထုတ်ပေးတယ်။ငါကွာရေပက်တောင်မှမလဲအားပါဘူး။ကာယသိတ္တိပြီးကျင်လို့လို့အဲ့ဒါနဲ့တူတူပြောကြစို့ကွာ။ဒုတတိုက်ဆေးလဲထုတ်ပြီးရောခဏနေတော့ဥပစင်လေးရကဲဒီဆေးထုတ်ပြီးရင်မင်းတို့ကာယသိတ္တိဒုပိဓာပိတွေဖြစ်ပြီးဒီတော့တကယ်ပြည့်မပြည့်ကြည့်အောင်ဥကောင်းတလှဲ့စီတန်တုံးနဲ့ရိုက်ကြရိုက်တဲ့အခါအရိုက်ခန့်တဲ့လူကအန်ကျစ်ပြီး
ငါဟာကာယသိတ္တိပြီးတဲ့လူဆိုတဲ့ဇွဲမျိုးနဲ့အန်ခဲပြီးခံရမယ်လို့လဲမှားတယ်။ငါတို့ကလည်းသိတ်စိတ်ကြီးဝင်ဘဝင်မြင့်တာကလား။ဒါနဲ့ငါမှုလို့လောက်ရှိတဲ့တန်ထုတ်တစ်ချောင်းနဲ့တယောက်တလဲစီနှက်ကြတော့တာပေါ့။ဒီလိုလဲနှက်ကြပါရောကာယသိတ္တိပြီးတဲ့စိတ်မျိုးနဲ့အန်ကျိတ်ခံတဲ့အကောင်တွေအမေတပြီးပုံလဲကြတော့တာပဲဟိ။ထိတ်ပြဲပြီးလဲသွားတဲ့အကောင်တွေကရိုက်တဲ့အကောင်တွေကိုတခါပြန်ပြီးကဲငါတို့စိတ်မတင်းနိုင်လို့ပြဲတာမင်းတို့တော့စိတ်တင်းရအောင်ပါပဲလို့တခါပြန်ရိုက်ကြည့်တယ်ဟိုကောင်တွေလည်းပြဲတာပဲငါတို့တယောက်တည်းဆေးသိပ်ပြီးတော့ကြိတ်ခံနေရတယ်ကွဒါနဲ့တောင်ဥပစင်းလျာတို့ကတော့တခုခုအနောက်ရှက်လောက်ခံရပြီတင်နေဆိုပြီးမျက်စိမိတ်တွတ်တွတ်တွတ်ရွတ်လို့ကရော့ဖွဲတစ်ခုနာသွားထိုင်တယ်နောက်မျက်လုံးဖွင့်ကြည့်တော့တိပီဟေးမြင်းဖြူရှင်ကိုတိုင်ကြဖို့မေးသွားလို့ဈေးကွက်ထဲမြင်းနဲ့ရှောက်ဆိုင်တာလည်းပဲစေတကူပြဲသွားတာနောက်တစ်ခါပြန်လုပ်ပေးမယ်တဲ့လာသေးတယ်ဒီတော့တော်ပါပြီကိုရောလေးရဲ့နောက်တစ်ခါလို့လို့မနယ်လေးသူ့ကိုတိုင်ကြဖို့မေးပြန်တယ်ဆိုပြီးစေခွတ်တဲ့ရှူရှူတွေပောက်ထက်သွားရင်တပည့်တော်တို့ဥနှောက်ထွက်လို့စေယုံလှဲနဲ့တိုက်ဖို့နေအောင်ပဲဆိုပြီးမနယ်တောင်းမဲ့လွတ်လာရတယ်ကွမေမေလွားကြည်စမ်းမလားထိတ်လေကအနာရွယ်ကြီးဟုဆိုကဘိုးစပုတ်အလေတက်တဲ့ဖြဲ့ပြလေသည်အမေနေတာကြီးမဟုတ်ပါလားအေးဟုတ်တယ်စင်စင်ဆဆလုံးမကောင်းမယ်ထင်တယ်ဒါပေါ့ကွာဥစဉ်လေတော့ဇလံပါပဲကွာကုမဲရွာကဆရာသာဒူးကြီးပြည့်တဲ့နေ့တစ်ခုရှိသေးတယ်ဟိသူ့ဟာလဲကာယသိတ္တိတတ်တတ်မှုငါတော့လုံကြည့်ချင်းသေးတာပဲအေးအဲ့ဒီလိုငါလဲလက်တူအောင်ကွာမင်းတယောက်တည်းကိုကောင်းမကြံနဲ့နော်မကြံပါဘူးမင်းသိချင်းပြမယ်ငါဘေးတည်းအလွယ်ပါတယ်ကွာဟောဒီမှာကြည့်လေငါဖတ်ပြမယ်နားထောင်အိုးတန်တိုင်ခိုင်မြဲမြံတန်လေးခံတော်ဆရာခံဇွဲသည့်အိမ်သားတလွယ်လားသူလိတ်လီဆရာလိတ်လီခံလော့ဆရာခံလဲကွာချီခင်ကိုအောင်ချင်းတရရှက်ွက်ရွရင်နဲ့ကြက်ပြီးအဲ့ဒီကာတာနဲ့တတောင်ဆုတ်ပြီးစောင်းဒုတ်ပြီးဓာပြီးပွဲတွေ့ဆိုပဲကွာရွှေဘုံတွေကဥအောင်စရာအလောင်းဖရာတို့ထန်းလုံးတက်ဖွဲ့ပြီးတလိုင်းရန်တွန်းလှန်ခဲ့တဲ့သူရဲကောင်းတွေအုံပြုခဲ့တဲ့နီးလို့ပြောသကွာဆရာဆန်တို့ဗန္ဒကတို့ကလည်းဒီနီးနဲ့မကင်းမှုတဲ့တို့ပေမဲ့ရှေ့ကနေအခုကာလနဲ့ကအာဆက်ရှာဆက်ဆိုတာကိုကျင့်တရားမှာတီးတာပဲအခုလူတွေကသက်စာမရှိကိုကျင့်တရားမလုံးသူတွေများတယ်သူအသက်သက်စာလာစားရက်ဖဲတွေလဲဝင်ရိုက်မြင်းတွေလဲဝင်လောင်းအရက်တွေလဲတောက်မူသားပြောဆိုဖို့လောက်တော့အပြော့ဒီတော့ဇင်းဤကောင်းပြီမဲ့စီရင်သူအာနာစက်ညံ့တော့စွန့်ကျင်သလောက်မစွန့်နိုင်ထက်ကျင်သလောက်မထက်နိုင်ဖြစ်နေကြတော့ဒီနည်းတွေပြောရင်ရေစရာကြီးလို့တောင်ထင်းတဲ့သူကထင်းနေကြသေးတယ်အေးကွာဒါတွေငါလည်းသိပါတယ်ပြောနေအပိုးလိုပါပဲအခုလိုနီးနာနီးတရားကြအစီရင်ပြထားတဲ့စေးတွေအင်းအိုင်ခါလက်လက်ဖွဲ့ဂါထာတွေမပြောထားနဲ့ဘာမှမဟုတ်တဲ့တောတွေကမြစ်ပင်လေးဖြစ်ပါစေသစ္စာတမာရီနဲ့ကိုကျင်တရားပြေးဝါတဲ့လူကကိုင်းပြီးအသုံးပြလိုက်ရင်စွန်းသွားတာပဲဒါကြောင့်ရှေ့ကစာအဟောင်းတစ်ခုရှိတယ်မလားဗါတဲ့လေအဲအဲဂရိသစ္စာမှန်သောခါမူဩဇာလေးနဲ့ပေါ်စီထွက်ရွေနွယ်မြစ်သက်ပင်ဈေးပဲဝင်ဆိုတယ်မလားအမငါအကောင်ကပေတဲ့အလားသားပဲအဲ့လေဒါဖြင့်ဘယ်သူမှအာမကူကွာဒီတခါတော့ကို့ဟာကိုလုံချောင်လှုပ်ကြစို့သူများလည်းရှောက်မပြောနဲ့ပလိတ်တွေကြားလို့လာဖမ်းနေ ਉ မယ်တလောတော့ကတာယာပရီနယ်မှာစပားရိတ်ချင်းမွေပေါလုံးလို့လက်သမားတွေမွေဖမ်းလို့တန်လန်တန်လန်ပါသွားကြတယ်နော်တတိထောင်းမင်းကပလိတ်ကြောက်နေပြန်ပြီလားကြောက်တာမဟုတ်ဘူးကွာဒီကောင်မျိုးတွေကအနံလေးနင်းနေရရင်သခင်အားရကြုံတန်ဝလှုပ်တက်တဲ့ကောင်တွေကြီးပဲဒီထက်မှမိမဆုံမဖာမဆုံမအလေးကြကောင်မျိုးနဲ့တွေ့ကိုအမျိုးသားမှန်မသိကိုဘာသာမှန်မသိအင်္ဂလိပ်စာလေးတပည့်ဖို့လောက်သင်ပြီးသူတို့ကိုသူတို့လန်ဒန်မျိုးသားတွေလို့ထင်နေတော့တို့လိုနေကလူတွေကိုသူတို့ကအရင်ဆိုင်ကပ်ပလီတွေလောက်သဘောထားတာကွသူတို့မျက်နှာရပြီးရောအရာတို့အောင်နမဲကောင်းလေးလိုချင်တော့ခဏခဏအမှုစင်တလွန်လို့ဒင်းတို့နဲ့အရှုပ်ရှင်မဖြစ်ရအောင်ပြောထားတာကွဘာဆိုင်လဲကွဂါထာဆုတ်တာနဲ့ဖမ်းရင်လေဖမ်းပါစေကွာ။အော်ဖမ်းဖမ်းမဖမ်းဖမ်းကိုလို့တဲ့အလို့လူမသိတာပဲကောင်းတယ်။ဒီတော့
မင်းနဲ့ကနှစ်ယောက်ထဲလို့မယ်လူပေါ်ရီမခေါနဲ့တော့အာနာဆက်စုအောင်ကိုကျင့်တရားလုံအောင်လဲလုံတော့ဒီတော့မင်းရောငါရောလက်ဖန်ကစပြီးဝုတ်ပြူစင်ကျဲဝက်တတ်တလို့စရှစ်ပါးတီလာခုနှစ်ရက်ဆောင်မယ်ခုနှစ်ရက်လုံးလုံးအရန်ကုံတော်နာနာစိတ်ခုနှစ်ရက်လုံးလုံးမကျွတ်မပေါက်တီလာဆောင်ပါမယ်လို့လဲသစ္စာဆိုခုနှစ်ရက်စိတ်လို့တီလာလုံရင်အခုစုတ်မဲ့ဂါထာအာနာဆက်စုရှပါစေသားလို့မန်သောသစ္စာတရားပြုထားမင်းရောငါရောတီလာမကျွတ်မညွတ်အောင်အထုခုပြုရမယ်စိတ်ချငါကတီလာမကျွတ်အောင်တော့နေနိုင်တယ်ဂါထာမရမှသာပူရတာရအောင်ကြက်ကွာခေါင်းထဲလုံးကြက်လို့မှမရရင်လည်းဘယ်ဖြစ်မလဲနောက်တနေ့မှစ၍အန်ကြီးနဲ့ဖိုးဦးတို့သည်ဖိုးသူတော်လိုပိတ်ဖြူစီးပြီးဩံပရိအလုံးကြီးကြီးလဲမှာဆွတ်ကာမျက်နာအိမ်တွေသိခါတီတီနဲ့တတ်တတ်လို့ဥပုသေးကြီးတွေဖြစ်နေကြလေ၎င်းတို့ဤမိဘဆွေမျိုးများနဲ့တကွရက်သူရက်သားအိမ်နီးနာချင်းတို့မှဗျုံကနေတရားကြသွားကြသောလူရွှတ်လူနောက်နှစ်ယောက်အားအတော်အားတင်သွားမိကြလေသူတို့ဤအိမ်တွေကြီးများကိုမြင်ရာတိုင်းရဲချင်းသူတွေသာများလျက်ကလေးသူငယ်များမှမူရှေးတည်ကလာရက်ပြီးထူးခြားသောတရဝတူကိုတွေ့ရတဲ့ကဲ့သို့စိတ်စီဆက်ဆက်ကြည်တရမှဟာဟာဟာကိုအန်ကြီးနဲ့ကိုဖိုးဦးတို့ဖိုးသူတော်ဖြစ်နေပြီဟိဖိုးသူတော်ဖိုးသူတော်ကြက်တလုံးနဲ့ညောင်ပင်ကုန်းနဲ့အဲ့လိုပြောကြက်ခိုးခိုးမှမသိထိတ်ထိုးထိုးမှမသိဟိဟိဟူ၏၎င်းညောင်ပင်ပေါ်မှာအာရထူမရခိုးတဲ့ဖိုးသူတော်ဟိပရိစိတ်ကအိမ်တွေလှုပ်တပိန်တွေရုတ်တဲ့ဖိုးသူတော်ကဟူ၍လောင်ပြောင်တယောကြသည်လဲတဆူဆူဖြစ်နေသည့်တန်အောင်အန်ကြီးတို့မှာစိတ်မဆိုးပဲဟဲ့မနှောက်ကြပါနဲ့လေနင်တို့ငရဲငအုံကြီးလိမ့်မယ်ဟုချွတ်ချွတ်သားသားပြောသည့်တန်အောင်မရပဲဇွက်ကဲတက်ကဒါနဲ့ဥဖိုးသူတော်ကြီးတွေဒီလိုပဲတက်တလို့နေကြတော့မှလားမရတဲ့ဘာတွေရိုးမှပေါ့ဟုပြောသူကပြောကြပြန်သည်ဟာတဲနောက်ကြတာကိုကခொနည်းထဲဥပုပ်ဆောက်ပါတယ်ဆိုမှဖြစ်ပါဘူးဟေးဖိုးတို့ရွာပြင်ဆက်သွားနေကြစို့ကွာသူတို့ပြောကနှစ်ယောက်သားလူသူမင်းကြီးရာဇရက်စီတို့ထွက်လာကြလေအိမ်မထမင်းပို့ခန်းစားရသည်ဆရာဥတာတို့သည်တခါတရံဇရက်သူရောက်လာ၍သောဦးသားကာယတ္တိအကြောင်းများပြောနေမိကြသည်တခါတခါလဲပရိကိုငုံစိတ်နေကြရာဘာလို့လို့နဲ့ဥဖိုးဦးတို့အန်ကြီးတို့တည်းမှာရွာတင်းရွာပြင်အတော်နှံ့သွားလေသည်အန်ကြီးနဲ့ဖိုးဦးဟာဆရာတယောက်နဲ့ဘာလို့နေကြမှမသိဘူးဝက်ဖြူစင်ကျဲဝက်ပြီးဥပုပ်စောင့်နေတယ်ဆရာလဲဘယ်ကလည်းမသိဘူးယသိလေလိုယောဂီလိုလိုပဝါနေကြီးပေါင်းတယ်ဓာတ်ဆရာလည်းမဟုတ်ဘူးဘိန်းတော်ဆရာလည်းမဟုတ်ဘေးရင်ဆရာလူလူပယောခရဆရာလူလူပဲသူတို့တခုခုကြံရှိပြီးဒီလူနှစ်ယောက်ဟာဒီရွာမှာလူရွှတ်လူနောက်ကာလာသားတွေပဲဘယ်တော့မှအခုလောက်တိတ်တိတ်တဲတဲမိသားဖာသားပြီးပြီးဥပိုလ်ရရှိဆောင်တာမတွေ့ဥပါဘူးထူတယ်ထူတယ်ဟူ၍တယောက်တခွန်ပြောကြရင်သူတဲ့မှာကက်ကထားတော့အရက်စုံတော့တွေနာရောက်သွားပြီဒုကမတစ်ဆင့်အင်စပက်တော်ဦးဖြူနာတို့ဝင်သွားလေသည်ဦးဖြူကဆက်ပြဲမိုက်ကန်းကြီးဖြစ်သည်စာပေပညာကမရှိအားအားရှိလေစာတကြောင်မကြည့်တတ်ဖတ်ရသည်ဟူ၍လည်းမသိအရက်ပလင်းတဲ့ကြီးပျော်သူဖြစ်ယုံမကသူ့ကိုယ်သူလည်းသူသာတတ်သိလိမ့်ပါသည်ဟုအယူရှိထားလေသည်ဥဖြူရေးသောစာကိုဂတ်စည်းတွေဖတ်လို့မရသို့တော်မကြာခဏအဖန်းစီကောင်းသူဖြစ်၍အမှုထမ်းသက်ရှိနေခြင်းဖြစ်သည်တာယာရီနေတဝိုက်သောသွန်းစင်ကဥဖြူအချိန်မချခဲ့ဘူးသောမြေမရှိဒုစင်တုံးကခက်ကြမ်းကြမ်းအုပ်စည်းခဲ့သောညင်အတိုင်းယခုတီယူတန်ကြီးလုကောင်းစီမှတ်နေသည်သို့နဲ့ဖိုးဦးအန်ကြီးတို့တည်းကြားလျင်ကြားချင်းဥဖြူမှာကလုံးတပုံနဲ့ပတ်သက်ပြီးဟုတမင်တွေ့သောကြားခဲ့သူစားတော်မီဝါတော်မီအုပ်တော်မီဟန်ပြင်းပြီးအရေးချေကြည့်၍စောင့်ဖမ်းရန်တွက်ခဲ့သည်ဖိုးနဲ့အန်ကြီးတို့လည်းဥပုပ်ရဲ့ဤနောက်ဆုံးနေ့ဖြစ်သောကြောင့်တနေ့လုံးအလုတ်များ၍နေကြသည်ချီခင်ကျရင်အောင်ချင်းတရားရှိကွက်ဂါထာကိုမနာမနေရွက်နေကြလေရာခြုံထဲတွင်ချောင်းကြည့်နေကြသောပလိတ်တို့ကိုတစိမ့်မြမယိမီမတိမြင်ပျော့ပျော့ရွှင်ရွှင်ကြီးသာရွက်ကြလေ
အချိန်အတန်ငယ်ကြာလျင်ကြက်ပြီးသောချီခင်များကိုကတော်ပွဲတစ်ပွဲပေါ်တွင်တင်ပြီးတန်ထုပ်တစ်ချောင်းနဲ့တရှိတစ်ချောင်းကိုလည်းကတော်ပွဲအနည်းတွင်အစဉ်သင့်ပြင်ဆင်ပြီးထားကာလျောက်သားကတော်ပွဲကိုပစိန်ပေါဥချလျက်အထက်တကြားအောက်နှက်များကိုတိုင်တယ်ပြည့်လျက်ကတော်ပွဲပေါ်တင်ထားသောချီခင်နှစ်ခုကိုတစ်ခုစီကန်ယူလက်နှစ်ဆုပ်ကာပါဇက်နာကပ်ပြီးဂါထာတစ်ထောင်မပြည့်မချင်းစုပ်ကြလေတော့တည်းအန်ကြီးနဲ့ဖိုးဦးတို့မှမူဂါထာကိုသာဂယုဆ၍ရွနေကြသောကြောင့်မိမိတို့အပါသို့ကြားချောင်းသလိုချောင်းပြီးတဖြည်းဖြည်းနီးလာသောပလိများကိုတတိထားမိချေဂါထာတွင်စိတ်ဝင်စား၍နေလေသည်အင်စပက်တော်ဦးဖြူလည်းလက်ဆုပ်လက်ကင်မိနေသောတရားခံနှစ်ယောက်နားနီးမှအချက်ပေးပြီးပလိတွေဝိုင်းမိပြီးဖြစ်သည့်နှင့်တပြိုင်နက်ဟေးဖန်ဖန်နှစ်ကောင်လုံးမြန်မြန်လက်ထိတ်ခတ်ဟုဆိုမှမော့ကြည့်လိုက်ရာဘိုးဦးရောအန်ကြီးပါများစွာတုံလို့ခြောက်ချရင်လက်ထိတ်တန်ခွင်းအတွင်းသို့မိမိတို့လက်ရှုပ်သွင်းခံလိုက်ရသည်ဟာဟာဟာတိတ်တော်တဲ့လူစန်းကောင်းတပုံလက်သက်တွေပါလားဒီသားနဲ့တန်တို့ကဘာတော့ဆရာဆန်စီကအမွေခံထားတယ်ပေါ့လေဟာဟာဟာတော်သားခွေးမျိုးထောင်စားရီဟုရေရွတ်နေရာမှာဘိုးဦးနဲ့အန်ကြီးမှာမခံမရနိုင်ဖြစ်ကြလေသည်တို့နဲ့လေသူ့လက်အတွင်းရောက်နေတော့ကြောင့်အင်စပက်တော်မင်းရဲ့အရမ်းမစွတ်စဲပါနဲ့ကျုပ်တို့တပုံအဆက်တွေလည်းမဟုတ်ပါဘူးဗျာကာယသိတ္တိအဆောင်တစ်ခုကိုကိုယ်တိုင်စီရင်ပြီးဂါထာဆုပ်နေတာပါဟာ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 ကာယသိတ္တိဘာလဲကွာကာယသိတ္တိဆိုတာကာယသိတ္တိဆိုတာတို့ပြီးဓာပြီးအဆောင်ပါတနတ်တို့မရှင်းခန့်တို့ဘုန်းတို့ရောမပြူလားကွာဟာဟာဟာတန်းခွေလွတ်တန်ရင်နေမေလင်ကာယသိတိကကဲနိုင်ရဲ့လား tree ရေစရာကောင်းလိုက်တာကွာဒီအုံသီးလေးတလုံးမပြောသည်နှစ်ဖီကွန်းစေးတစ်ဖက်ကလေးနဲနဲဇလုံးနဲ့ထည့်ပြီးတောင်စင်ရေမရအယူရီရေးထားတဲ့ဂါထာအတူစလေးတွေကိုချွေးထွက်အောင်ရွက်ရုံနဲ့ဒီအချီဂျုံမြင့်လေးတွေကဓာတ်နဲ့တူကိုဘယ်လိုကောက်ဝဲနိုင်မှာလဲယူးလို့ယုံတာဟာဟာဟာအလကားနွားတွေတောသားတွေခွေးတာတာအကောင်နေဒုတ်ဓာပြည့်တဲ့ထပောင်းတော့အင်္ဂလိပ်အစိုးရကဓာနဲ့ခုတ်ဒုတ်နဲ့ရိုက်တတ်တာမဟုတ်ဘူးတနတ်တို့အမြောက်တို့ဘုံတို့နဲ့စော်ကြမှာဓာနဲ့မှမရရင်ဓာငွေချပြီးတပ်ပစ်နိုင်တဲ့နည်းတွေလည်းအများကြီးပါဓာပြည့်တဲ့ကောင်တွေတစ်ထောင်တစ်သောင်းလောက်ကိုတစ်မိနစ်ထက်နဲ့စင်းစစ်သိနိုင်တဲ့မရှင်းခန်းကရဲတာပေါ့ကွာဇေယဆန်တို့စံဖဲတို့ဆိုတဲ့မင်းတို့အဘတွေတောင်လေပင်ကျွတ်တက်ရုပ်သေးကကပြီးတေးကြပြီမို့လားဒါနဲ့များအမှတ်မရှိနင်တို့တောသားတွေရာလေပညာနည်းနည်းမှမရှိတဲ့မိုင်ယူရဲကောင်တက်တက်တွေစဉ်းစားဉာဏ်လေးလဲတွေးသားမှမရှိဘူးဆရာလင်းဆရာညာတွေကမဖြစ်နိုင်တဲ့ရေစရာအလုပ်တွေကိုစားဖို့ချောက်အောင်ဖြီးယူနေတာဒင်းတို့ကအဟုတ်မဲ့လို့အမိုက်ခံလို့နေရာမကျလို့ထောင်ကျခံတော့ဆရာလင်းတွေခံတာမှမဟုတ်ပဲဒီလိုတော့နွားတွေကပတ်စံကုန်ခံပြီးမိုက်တစားခံလောက်ကြတာပေါ့လေဟူ၍များစွာရှုံ့ရှခဲ့ရလျက်အပေါ်တက်တက်ယူကြတယ်လို့ပြောနေလေသည်ကဲကဲကဲကြားရဟိကတ်ခေါ်သွားဟူ၍နောက်ဆုံးပြောသည်တွင်မှအန်ကြီးလဲဒေါပွာလာတော့ကဒါဖြင့်ကျုပ်တို့လုတ်တဲ့အလုတ်ဟာအယူလုတ်ပဲခမရတို့ကဘာပြုလို့အရေးကြီးခွင့်ချေလုတ်ပြီးတော့ဖမ်းရတော့ဟူဒေါနဲ့မောနဲ့မေးလိုက်သည်ဥပြုမှာဒေါသားကဤမြနှုတ်လန့်လိုက်သည်နှင့်ထထိုးလိုက်ဟန်ဟန်ပြင်ပြီးဖြစ်နေသည်ပါလေခမရထိုးမလို့လားတောသားပြီတဲ့နားမလည်ဘူးမထင်နဲ့တရင်စာတွေမဂဇင်းတွေအမျက်ဖတ်နေတဲ့ကောင်ကွာလာလေထိကြည့်စမ်းဘယင်ခံထိအောင်တက်ပုတ်ပြမယ်ခမရအလုပ်ပြုတ်ချင်းထိကြည့်ဟူ၍ခေါင်းမော့မော့လဲကြော့ကြော့လုတ်ကဒေါနဲ့ပြောသည်ဥပြုတ်တီးဟူသောမိုက်ကန်ကြီးကနှကန်းကြီးပြက်လူမတက်ကြိုက်ထားလေသည်မေဘီခွေးတာလူဝါဝါလိုက်လေကွာဟူ၍ညှိတော့ကဟဲ့ကောင်လေးအချုပ်ထက်မြန်မြန်ခေါ်သွားကြလေကွာအာမခံမပေးစင်နဲ့အမှုကြီးတယ်ထို့သူပြောလေသည်ဥဖြူဤမျက်လုံးကြီးကနီးရဲနေလေသည်တယောက်စကားတယောက်ကြား၍ဝိုင်းအောင်လာကြသောရွာသားများကြောင့်ပလိညံကိုမတုံးနိုင်သေးသည့်တန်အောင်အချုပ်ခန်းရောက်လျင်ကအန်ကြီးမှာဘယ်နည်းနဲ့မျှသက်တာခွင့်ရမည်မဟုတ်ကြောင်းရိပ်မိနေလေသည်အန်ကြီးကလည်းကြီးကြသေးတာပေါ့ရှမ်းတဲ့စင်လဲပြင်းပါအကြောင်းသိမယ်ဆိုသောဇွဲနဲ့အန်တခဲခဲရှိနေသည်အန်ကြီးက
Jodoh tiada pihak ubu sah, kata Yuni dah. Bah ubu lepo mana panarale, malai nai mubia. Huye, kugan ni pendi. Hey, kaya tadi si semana ne panar gua. Emma, kaya tadi si mana, jauh pihak bongkar nama muda apa? Masai mu, ma panai mu. Sai ne gua, sai ne. Tapi dobi sugrega, taipu kaipu, bongkar mu jual apa gua? Tido, tabung tayan. Jangan jual deh buma deh, panek gua. Kami yang dilu mesti yang belum nali. Hey, tawon silu ngapena? Di mana kugan nyenje Tony siam belu? Menu piyong yang jama piyong. Hei kau ni, gak kau tu? Kugan nama tu neta payah gua. Tuduh suka, sih ga tuali di. Balai mudah nule, yang kan pekan di jado, pune anjiru a, tontu swenge kau tu aja di. Dari alam le, suyo suyo, pih di jadi le. Palingnya, yalah pihatwa ma, tiada puune anjiru imibamnya ma, empat siti ngaji cemane bila jale tamnya ku peka. Amli, belu piara lekwe, menu mailaji. Inspektor mihe, cutu ta ayu pauri ba, tu mihari piaran mayu mane, mepan mane, uye dejiji ngomiga, patwa shali dotri. Anjine puuru le, cutu itu yalah di. Abian tu caya to mibaru ma. Tamiya dwe, Amakan yayan amyumyo pungpo joza liye shi jadi. Dodo, Amakan yote mayanayin be, midudo chong chong mati, yechi swachuk thadigu khanyadi. Achuga, anji tantamama byo liye, maho makan byujjento sikmyaku dwe mi tapin. Achukhan dwe, palayne abhu jaji jani bihu dwe mi jadi. Amu ma, tamiy pongan jansi mu upye, jili do pungma ne, Suajet tajau tiada. Anji mi domyanga tadi, yaitu mi igli susul le. Jembat juga yadu yadaru ku akuni downi sharodi. Acho yadaru ma inspiratori ku atulan tajau. Sedua kongsang piu, amu masahun cajabe. Amakan yaau sesang piu bi mi do yadaru a. Demiya daya mending kamu ne apankan laya diku biemi mida domyango tenadlaw kui gula cawtepin dayamya sangyu wondu mabo miji. Dunega acuma gayu nama ken yada cin cin piyu tetenglimya songsan lai doka anji ne puuruma acukandre dosi kuetayu maga anji a acu ne set nyemban nija. Dzodzi jadi yado cawne. Domyanggu terhim bijaya. Domyang ma tadwe yang kue pele piya shali di. Keja ba o? Makenai no ula. Jungta ma apie mishibe pansi nyensan ni jara. Dilubak kan ni jaro mela. Huye, tanahasabwe ngocu mi dani dole achi ni pike di. To dode ma be, yungtu amu mtten ya di mi dekhan anji atentan piya yu siyong tinta jau jaya liya. Domyang ma tadgu duilu duinya siyong tu tuasha di. Dodo, Luna ma, ayyji do tekan te upiye, apien Luna matu nai hu, taasi akwem piu do chao, machi machanji ne piangayadi. Domyai ma, mimita anji piadi su do sakago mayo nai bi. Atu uti achay nai, lalong do chao, seyong po taadi hu, yemi di. Domyai da maka, lewa lunga le, toni lakang da, temyien cha yu, machi manaji, sangsa ni cha ya ka. นอกจากนี้เด็กข้างอันจีมาเสียงด้วยเตี้ยส่งไปหูตียาบีผู้มาท่องจันทร์เนี่ยอภิเษกจ้าขันลายดีผู้ท่องจันทร์เนี่ยจ้าดีกูข้างยาขึ้นเตะเสียงด้วยเตี้ยดีหูดอันจีด้วยมีเงินทำยังมามาเข้ามาอย่างไหนสิเนี่ยดีมาเที่ยวมาเที่ยวงาตาเตียรามาเต็งเขาเป็นนี่เนี่ยมาพิจารณามาหูเดี๋ยวนี้เสร็จฉันได้เสร็จแล้วแล้วลงไปที่ตัวเราพิมพ์ไหมมาข้างในมู Ubre mishire meme tanbi mohobu. Huye yeyo ka anji daya jengu ngok makhanai ao pheya dwe. Bhega le wenyue tonja bi nipi lampya piuja to chao athe ya shiji miya tanto utai shao tha li di. Athe soya miya ka le athu song san yue amu phun lai tapi do miya ni rako wa taywa longa say wen sa yue ate ni cha bi inspector ji u piu ji tiyao to chao cha ro mi hu miyo le ni ke cha ya. Nausongdwe, amugo yongten sasi do akha, loyen chok pietu, si siya wongji ga. Anji, te songa jima, uyao ngan piya yoga ne, te songjien amman piet chao,
ခိုင်ခိုင်လုံလုံတက်သိခံလိုက်သဖြင့်ဆရာဝန်နဲ့ဥဖြူမှာရွှေလယ်ဘက်တွဲတူဆုံနှွဲ့၍အရက်ပလင်းအလဲလဲနဲ့ပျော်ပျော်ကြီးတောက်ပွဲကျင်းပနေသည်ကိုတွေ့မြင်ကြရသောကြောင့်အသင်းနှလုံးကြွေပြတ်သလိုမခံမရက်နိုင်ဖြစ်ရသည်။အသားတော့မတရားသေးရတယ်။မတရားသေးတာရေးမိလို့ဥပဒေရှိသလိုရေးယူပြန်တော့လေ။ဝင်များတရားနိုင်ဆိုရလို့တရုတ်မာကြီးငဖြူကမတရားတဲ့နီးနဲ့အနိုင်ရသွားတယ်။အမလီတော်ကြပါပြီရဲ့။သေတဲ့လူမှဖြစ်အသက်တစ်ချောင်းဆင်းဆင်းသေးရတယ်။ဒင်းတို့တော့တားနဲ့မရနဲ့ပျော်လို့မတရားတဲ့ဆရာဝန်ငွေကလေးရအရက်ကလေးတောက်ရတာနဲ့ငဖြူရဲ့အပြစ်ကိုဖုံးဖိပြီးတက်တည်ခံတယ်။ဒီလိုဆိုရင်အစိုးရထားတဲ့ဥပဒေဟာလက်ကားပေါ့။ကောင်းကြပါပြီတော့မျက်နာကြီးဟာဟင်းဘက်ပါလိုက်ကြတာ။အမေငါမှာတော့ကိုလာလေဆဲလာဖောထားရတဲ့ရင်သွေးအစ်စ်စုံးရပါကလား။ငဖြူမတရားတာသိရနဲ့မလုံနိုင်အောင်ခံရပါပေါ့လား။လှုပ်ကြလေ။လှုပ်ကြလှုပ်ကြငဖြူကြီး။နင့်ကိုကလေးစားမချေရရင်ငါမနေဘူးဟဲ့။နင်တို့ကလေဥပဒေအတိုင်းတက်သေးမရှိအောင်နှိမ့်စစ်ပြတော့ငါကလည်းနင်တို့ကိုတက်သေးမရှိတဲ့ကလဲစားချင်းနည်းနဲ့ခြေပြမယ်နင့်မှကလဲစားမချင်ရရင်ငါမနေဘူးဟုနေရှိသမျှတငုံငုံတရရဲဂျိမ်းဝါနေလေသည်ဂျိမ်းဝါသလောက်လဲအကြံဉာဏ်ထုတ်နေပြီအလားတုံးမြိုင်မှာရနာသည်မရှိအောင်တောင်းသွားမြောက်သွားနဲ့အလုပ်တွေအထူးများလျက်ရှိရာကရက်အတန်ကြာလျင်တေသောသူကြာလျင်မေ့ဆိုပြီးအလားတော်မြိုင်မှာကျင်းဝါတံများပျောက်ပြီးအိမ်ထဲတွင်ရင်ဝတ်နေသည်ကိုတွေ့ရလေတည်း။ဦးဖြူတို့ကစားနေကြကြောင်းပါလုံနေကြအလိုမျိုးများဖြစ်၍ထိုကိစ္စကိုစောစီးစွာအချိန်ကပင်မေ့လျော့ပြီးဖြစ်နေသည်။စက်ပြန်မိုက်ကန်းကြည့်ပြီးဤအလုပ်ကိုလုပ်ခဲ့သည့်နေ့မှစ၍ယခုအချိန်ထိအောင်တရားသည်မတရားသည်မတွေ့မိမိနှင့်တိုက်ဆိုင်ရသော၎င်းမိမိကိုယ်ချိုးအတွက်သာကြည့်၍၎င်းကိစ္စပေါင်းမြောက်များစွာကိုသူတထူမြေအပေါက်ကြီးငယ်ကြစေလျက်ဆောင်ရွက်ခဲ့သူလုတ်ကန်ခဲ့သူဖြစ်လျာမိမိမတရားနှိမ့်ဆက်ခြင်းအပြင်ခံရသူတို့အဖို့ဘယ်သောခါမှနောင်တတရားမရခဲ့ပေဤသို့ပြွားလီပျော်လီစားတော့မြည်လီဆိုသလိုသားနှင့်မရနှင့်ပျော်ပျော်ကြီးစက္ကန်းသွားမြဲသွားလျက်ရှိသည်သို့သောကုသိုလ်အာကုသိုလ်ကံတို့ကဘယ်အခါမှအမြဲတမ်းမထားပေအကွက်ကြလဲ့လေသွာလာနေသောနိုင်လက်တံတို့ကဲ့သို့တခန်းပြေးတခန်းတခွက်ပြေးတခွက်တစ်ချက်ပြေးတစ်ချက်မြည်ကရွှေပြောင်းနေရသည့်အားလျော်စွာဥဖြိုးဤပျော်ရွှင်ခြင်းမှလည်းတမျိုးတဖို့ပြုပြင်ပြောင်းလဲရန်အချိန်တန်တကဲ့သို့နမိတ်ကြီးလေးပါပြစပြူလာလေသည်သို့သောမူရင်ရမ်း၍ခက်ကြမ်းကြမ်းသာနေခဲ့သူဖြစ်သည်ဖြင့်ကိုအချင်းနေကိုမရိပ်မိယုံမကမရဖြစ်သူကတတိပေးသူကိုပင်အနှင်းငယ်မြအရေးမယူထင်သလိုတစောက်ကံပြုမှုလျက်ရှိလျာမရလို့သူမှလည်းလင်မိုက်လင်ရန်လင်ကျန်းကြီးကိုဩဇာမကိုက်ငေါ့လိုက်လျင်ပြားနေအောင်ကြောက်ရသူဖြစ်သောကြောင့်လေစကားဆက်၍အညွတ်မတည့်ရကနှုတ်ပိတ်ရင်ကုန်သမားလုံနေရရှာသည်ညအချိန်မဲများတွင်ကတရွန်းတယောက်ချီခွေးတစ်တိုက်မှာဥဖြုံနေအိမ်ဘက်သို့လှည့်ပြီးလိုက်လိုက်လဲလဲကြေကွဲဝဲတဲ့တန်ကြီးများနဲ့ဥနေတက်ပြီးဥဖြုံအိမ်ခေါင်းရင်မှကိုကိုပင်ကြီးမှာအိတ်တန်းတက်သောကြည့်ငှက်များကလည်းညစဉ်လိုလိုမကြာခဏလန့်၍ပြိုတက်လာသည်ကတုကတများအနှင့်မှအချို့အမြော်မြင်တတိဝရိယရှိသူတို့လည်းလောကီအယူအဆအထိမ့်မတ်အားဖြင့်ညအချိန်မဲ့ကြီးပြိုခြင်းခွေးဥခြင်းလရနာပြားဆွဲငှက်ဝင်စသောနမိတ်လက္ခဏာများတွေ့ရလျင်မြို့ပြရက်ကွက်လုံးအတွက်တော်၎င်းတူးတယောက်တိုးတိမ်အတွက်တော်၎င်းသက်ဆိုင်သလိုဘေးရန်ဥပတ်ယောဂကတ်ဆူမကောင်းချူပေးကာနီပျက်စီးကာနီပြီဟုသောအမတ်နှမိတ်တမျိုးတွင်အပါဝင်ဖြစ်သောကြောင့်ကဝင်းအတွင်ဥဖြုနေနာအနီစီမှစီကနေခွေးတွေဥလျက်ရုတ်တရက်တဲကနေရုတ်ကနေကြီးပြူသောအခါပေါင်းများစွာကမိမိတို့ဆိုင်ရာဆိုင်ရာနေအိမ်များမှဘေးဥပတ်အန်ဒီယကင်းအကာအကွယ်သဘောနှင့်တအားသမျှယတနာသုံးပါစီကတ်ကြ၍အချို့သောတတ်နိုင်သူတို့ကပရိတရားနာခြင်းဖျားကိုစုပူဇော်ခြင်းစသောအန်ဒီယကင်းဘေးရှင်းမှုပြုကြသည့်တိုင်အောင်ဥဖြူမာကအတောက်စားမပစ်ခဲ့ကြ။ဟေးယောဂအနာရှင်ဆရာဝန်နဲ့ကူရတယ်ကွ။ဒါမှပြောက်တာဘေးနာလို့မပြောက်ဘူး။မယုံရင်လူမမာတယောက်ကိုစစ်တခွတ်မတိုက်ဖင်းနဲ့နေရှိသည့်24နိုင်လုံးဘုန်းကြီးတွေပင်ပြီး
ပရိနာနေစမ်းပါလားလူမမာသာသိမယ်ယောဂပြတ်ဖို့အဝေးကြီးกว่าအရက်ထဲယောဂဗျာကင်းရှင်းအောင်လို့လဲပရိမနာနဲ့အဘိုးပဲအရက်ကိုတန်ရှင်းအောင်ရွှွန့်ပွက်တွေရေပုတ်ရေတို့တွေမရှိအောင်ကျမ်းမာရေးနဲ့ညီညွတ်အောင်ပြုပြင်သွားကြရင်ပြည်တာပေါ့မင်းတို့ဟာကအရေးကြီးတာတွေလောကကောင်းမှမသိပဲနဲ့မဟုတ်တာတွေအလိုလွဲနေကြတာပဲกว่าဟာဟာဟာဟူ၍လူတက်လူလေလူကြက်ကြီးလို့၍ပြောနေသည်ဒုံကလေးဆိုသောအတန်နဲ့တူအမလီခွေးနီသေးပါပြီတော့လောက်ကြပါဦးဟုအင်စပက်တော်ကတော့ဒေါ်စိန်အော်တန်ပေါ်လာပြီးလေကားရင်မြေပေါ်တွင်ဆန့်ငင်ဆန့်ငင်တက်နေသောသုံးနှစ်သားလေးခွေးနီအားအပြေလွာပွေယူကြသည်ဥဖြူကအိမ်ရှိစပွဲပေါ်တွင်ဘီယာတလက်ကြက်သားကြော်တစ်ဖက်နဲ့စိန်ခန္တရာကတဲဒီကောင်မဟာကလေးတယောက်မှနိုင်အောင်မထိနိုင်ဘူးလားဟူ၍ကျင်းဝလိုက်ကကလေးရှိရာသို့ရှောက်လာသည်ကလေးမှာတန်ရာမရှိတော့လဲတတိမရအောင်တက်နေသည်ဒေါ်စိန်ကသားကိုပိုက်ခါမြေရွေဖြားလျက်ရှိသည်ကလေးဟာညီမနဲ့အတူတူလှေကားထိပ်မှထိုင်နေတာဘယ်လိုကဘယ်လိုဖြစ်ပြီးလဲကျသွားတာလဲမသိပါဘူးကိုကြီးရဲ့တိတ်ကိုထူးဆန်းတာပဲဟူ၍ငိုကြီးချက်မနဲ့ပြောသည့်တိုင်အောင်လဲအမထူးဆန်းရအောင်ဝိဇာတယောက်ကကိုဖြောက်ပြီးတွန်းချသွားတယ်လို့ဆိုကျင်သလားပထမဦးအောင်ကစက်ကြမင်းကလေးနဲ့ကစားပဲရအောင်ခေါ်သွားခြင်းလို့လှုပ်တာလို့ပြောမလား၎င်းကောင်ပါကလေးနဲ့လေကားထိပ်ထိုင်နေပြီးငေးချင်ရရငေးနေလို့ကလေးဆိုတော့အမတ်တမဲစော်ရင်နဲ့ပြူရင်နဲ့ခြေကျော်လက်ကျော်ကြတာပေါ့ကွာထူးတလေးစမ်းတလေးနဲ့ကဲလိုက်ရသည်ထွေးသွားအိမ်မခေါ်သွားဟူ၍အော်ငေါက်ပြက်ကမေးမြောနေသောကလေးကိုပါဇက်ထဲဖြဲ၍ဘရန်ဒီတိုက်ပေးလေသည်ကလေးတတိမယသွားစီပြီးအတက်ကြီးတက်လျက်သာရှိလျာဒေါ်စိန်မှာမကြံတက်ဖဲငုံနေရင်ပင်မကြခင်ကလေးမှာအသက်ပြောက်သွားသည်ဥပြူကမရပေါ်ရော့၍သာဖြစ်သည်ဟုသာစူပူလျက်ရှိနေသည်ခွေးများကအဆက်မပြတ်ပင်ညာတိုင်းဥမြဲဥနေကြပြီးကြီးများမှလည်းပြိုမြဲပြိုလျက်ရှိသည်ခွေးဥတန်များကြီးပြိုတန်များကြောင့်ဥဖြူအိမ်နီးပါသို့ညအချိန်မဲများတွင်မြည်သူမြဖြက်၍မသွောင်းဝမကအဝေးကကြည်ရန်ပင်ဝန်းညီကြသည်ကလေးသေးပြီးဆယ်ရက်အတွင်းဥဖြူ၏သားကြီးလေးမှညတကောင်အချိန်တွင်ရုတ်တက်အိယာမှထထိုင်ပြီးလန်ကြီးလန့်ဩကာနောက်တစ်နေ့တွင်အပြင်းပြလျက်ရှိသည်ဥဖြူကအချက်ဆုံးသားဦးလေးဖြစ်၍ခြေမကန်မီလက်မကန်မီဖြစ်ကာဆရာအလဲလဲခေါ်ကိုသည်တို့ရတွင်ကလေးမှာအဖျားမကြရောင်ရမ်းဟက်အော်ပြီးတွေ့ကြရာရှစ်တောင်းပြုံးငူလီတော်သည်ညာချင်းခွေးဥတန်ကြည်ပြူတန်များကြားတိုင်းထထိုင်ကအမေရဲ့ကြောက်တယ်ကြောက်တယ်တရေကြီးအမွေးတွေနဲ့အမလီလောက်ပါအောင်ဖေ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 ခြောက်လုံးမြူနဲ့ပြက်ကျွန်တော်ကြောက်တယ်ဟုဆိုကမောင်မဲရာတို့သာလင်ညိုးညွန်ပြတတ်သဖြင့်ဥဖြူမှာတားကလေးအားအမျိုးမျိုးအားပေးထားရသည်မိမိလက်ဆွဲတော်မဟာမိတ်ကြီးဖြစ်သောကလားဆရာဝနိုင်သူအားတားဤအဖျားယောဂအတွက်အထက်မြတ်ဆုံးဆေးများနဲ့ကြိုးကြိုးစားစားဝေကိုရည်လိုသုံး၍ကုစေတော်လဲကလားကြော်သည့်တိုင်အဖျားမှာကင်းကင်းရှင်းရှင်းမပြောက်ဖဲတွငွေ့ငွေ့ဆွဲနေကမကြခဏအလန်တကြားဟဲ့အော်နေတတ်ပြီးကြာတော့ဆုံးဘူးတို့လိုနတ်တိုက်တို့လိုတငုံကိုတရရဖြစ်လာလျက်တစ်ချက်တစ်ချက်လဲတွတ်တွတ်ခါယူနေသူအလားတောင်ပြေးမြောက်ပြေးအော်ဟစ်ပြေးလွှား၍စားရမမသိအိယာမမသိဖြစ်နေတော်သည်ဥဖြူလည်းအချက်ဆုံးသားလေးအတွက်ငွေကုန်လူပင်မှန်မနာမနေမငီးမညူတမ်းပြုစုလျက်ရှိရမှတပူပေါ်တပူအင့်ပြီအလားမရဖြစ်သူဒေါ်စိန်မှလည်းသားအတွက်စိတ်ရတမအေး၍တနေ့တခြားဆိုသလိုပိန်လီခြောက်ခမ်းလာပြီးဘန်းနာတဲ့ယုံမျိုးပေါ်လာတဲ့တရှိတရှိတက်၍သွားလျင်နှစ်ရက်သုံးရက်မြောက်သောချပါဒအကျော်ဆွဲသလိုမေးခိုင်ပါဇက်ရွက်လက်ကတ်ချစ်ကတ်နဲ့ကြမ်းရစ်တက်ရာဥဖြူအိမ်မှာဆေးဆရာမဆဲနိုင်အောင်ရှိနေသည်မိတ်ဆွေအသီးသီးတို့ကနီးပီလန့်ပြတရားချကြသောကြောင့်ဥဖြူကြီးမှာအပူတွေ့လာသောအချိန်ခါတွင်ဖြစ်သည်ဖြင့်ရှေးကလောက်ခေါင်းမမာနိုင်အယူမတန်နိုင်တော့ရှာပဲဘာဖြစ်ဖြစ်ဆရာရဲ့ခေါ်ခဲ့ပါဗျာကျုပ်သားနဲ့ကျုပ်မယားဝေဒနာပြောင်းရင်ပြီးရောကုပါမယ်ဟူ၍တာဝန်ခံလိုက်သည့်အတိုင်းဥဖြူအိမ်မှာဓာတ်ဆရာဘိန်းတော်ဆရာတွေရှေးချင်းချုပ်နေကြသည်သို့သောယောဂတဲ့များမှာခြားခြားနာနာတက်တာနိုင်မြည်အခြေအနေသို့ရောက်မလာပဲနေရက်ကုန်လာသည့်အတွင်းတနေ့တနေ့အလွန်ထူးခြားသောဘေးရန်တွေတစ်ခုပေါ်ပေါက်ပြန်ခဲ့ရာ
ဦးဖြိုးနေတကွလာရောက်ပြုစုနေထိုင်ကြသောအိမ်သားတစုပါမတွေးဝန်သလောက်ထိတ်လန့်ကြောက်ရွံ့၍လာကြသည်အကြောင်းကညနေနွားရိုင်သွင်းချိန်လောက်တွင်ဦးဖြိုး၏အိပ်ရာခန်းမှမီးတောက်မီးလျံကြီးထားတောက်ခြင်းပင်ဖြစ်တော်သည်ဦးစွာပထမသောရေနံစီမီးခွက်မှရုတ်တရက်တောက်လောင်သွားသည်တင်၍အိမ်သားများရေပုံးကိုစီနှင့်ဝိုင်းပက်တက်ကြရာမီးတောက်မှရေနှင့်ထိလီတောက်လောင်လေဖြစ်ပြီးအတန်ကြာမှအလိုလျောက်ငြိမ်သွားသည်အိန္ဒုအိန္ဒားများနှင့်ဥဖြူမှမီးငြိမ်သွားသည့်အခါမီးလောင်ရာကျမ်းပြင်ကိုဝိုင်းအောင်ကြည့်ကြသောအခါကျမ်းပြင်ပေါ်တွင်အတော်ကြာမြမီးတောက်တွေထနေတော်လဲကျမ်းပြင်မှာအနှဲငယ်မြမီးကျွန်းမကျန်ပဂတိအတိုင်းပင်ရှိနေသဖြင့်များစွာအံ့ဩနေကြသည်ဥဖြူကမစင်စားတတ်အောင်ဖြစ်သွားတော်သည်သို့နှင့်လူကြီးတက်၍အိယာဝင်ချိန်မှလည်းအိမ်ရှိခန်းစီမှမီးလုံးကြီးတစ်ခုထတောက်ပြန်ကတခဏကြာသောညနေကဲ့သို့ပင်ငြိမ်သွားပြန်သဖြင့်တက်တာရရကြတော်လဲနနက်လင်းအားကြီးအချိန်တွင်အိမ်ခေါမှုမှမီးတောက်တွေထနေသောကြောင့်တရက်လုံးစူးစူးညံဖြစ်ကဝိုင်းအုံငြိမ်သက်ပါတော်လဲမီးတောက်မှာရုတ်တရက်မငြိမ်ပဲဥဖြူ၏အစေကံတငယ်လေးတယောက်ပင်မီးတောက်ကိုဝင်းငြိမ်မိရင်လက်တစ်ဖက်မီးဟတ်မိသဖြင့်မီးနှစ်ထိတွေ့သောအသားမှာရိုရိုမီးလောင်ဖူးများလိုညိုမဲမနေပဲအရေပြားကိုလှီးထားတဲ့ကဲ့သို့အတဏီရဲရဲဖြစ်ကြံ့ပြီးလူတစ်ကလုံးလည်းပူလှချေရဟုလူလိတ်ဟဲ့ကြွေးနေရတော့သည်မိတော့များမှလည်းတခဏကြာမှပင်အလိုလိုငြိမ်းသွားသည်မိရထားသောတငယ်လေးကိုအရေးကြီးစေယုံပိုးလိုက်ရတော့လျက်နောက်အချိန်များအတွက်မြည်သူမြည်ပုံဖြစ်ပြမည်မသိတိုင်းတထိတ်ထိတ်တလန့်လန့်ဖြစ်နေကြပြန်သေးသည်ထို့သို့ဖြစ်ပြပြီးနောက်သုံးရမြောက်သောအခါမူအမနေသောဥဖြူ၏တာကြီးလေးမှာအိရာတဲ့တွင်တကိုယ်လုံးအရေပြားတွေလှန်ထားပြီးတကယ်သို့အလားအတဏီရဲရဲနဲ့တေဘွဲဝင်ရရှာသည်ကိုတွေ့ရ၍ဥဖြူမှာတန်းလေးအတွေ့ဆွတ်ဆွတ်ခုန်နေသည်အိန္ဒူအိန္ဒားတွေဒုက္ခများလာ၍မိမိပါခွင့်ယူထားပြီးတားလေးကိုကောင်းစွာကြည့်ရှုစောင့်ရှောက်နေရာကလူမမာပြုစုရသည်မှာလဲရစ်ရှိလာသဖြင့်မိမိနဲ့တကွတိန်လုံးအိပ်ပြက်အနေပြက်ပင်မနှွမ်းနေနေကြပြီဖြစ်၍ဒုနေညအဖို့လေးလင်းအားကြီးချင်းအထိတိန်လုံးမိခနဲမိပျော်ပျော်သွားကြသည့်အခိုက်တွင်မိဝင်လောင်ခံလိုက်ရသည့်အတွက်ရင်ခွဲပက်လက်ဖြစ်ကယောက်ျားရင်မာကြီးမှာမျက်ရည်ကြီးငယ်ကြားမိရှာလေတော့တည်းရင်းတို့ချက်လာစွာသောသားလေးနှစ်ယောက်ငုတ်တုတ်ကပျောက်သွားပြီးမတရားသဖြင့်ရောတရားသဖြင့်ရောရသလိုပင်ဆူဆောင်းထားသောပျက်စီးလေးများမှာလူမမာတွေကူရတာနဲ့မတာချရတာနဲ့ပင်ပြောင်စင်လုခမန်ပြက်လာသည်မရတဲ့တော်စိမ့်ပါလေတပိမိန်တလင်းလင်းခန်းစားနေရလျက်ရှိကြပြီးယခင်မိတော်ကြီးများမှလည်းမကြမကြပေါ်လာပြန်ရာဥဖြူမှာဒီတခါမိမိတို့လင်မယားအလှဲ့သာကြံတော့သည်ဟုအပူဒဂရီထိတ်ဆုံးသို့ရောက်လာပြီးကြံရမယားကြီးဖြစ်နေတော်သည်မိတ်ဆွေတို့ကိုကတ်အရက်ကိုမင်းနဲ့ကျွတ်တို့ဘဲစိနဲ့ဘလို့ကူးလို့မှမရပါဘူးအကြံမေးကြအောင်ဗျာဆရာတွေလည်းစုံလာပါပြီဒီထက်ထူးဆန်းတဲ့မိတော်ကြီးဟာကြောက်စရာကောင်းဆုံးပဲဟုပြောကအကူကြီးရှာနေသည့်တွင်အချို့မိတ်ဆွေများကလည်းတနာကြ၍ခမည်းတော်ဟာရိုးရိုးမဟုတ်ဘူးထင်တယ်ဗျာဒါတော့ထူးဆန်းတဲ့မိတော်ကြီးပေါ်ပေါ်လာတာဟာလူတွေစက်ကစက်ကတေးကြီးပစ္စည်းချရတာဘယ်နည်းနဲ့မဆိုမလူသူတွေကမကောင်းတိုက်ထားတာဖြစ်မှာပဲဗျာခမည်းကလည်းအရင်တုန်းကအတော်ထံမှာစိုးသွမ်းခဲ့တယ်ကြားရတော့ဒီကိစ္စဟာပယောဂမကင်းမှုထင်တဲ့ဗျာ။ဒါကြောင့်ပယောဂဆရာကြီးတူကိုပင့်ပြီးကူးကြည့်စမ်းမအောင်လား။ကျို့တို့ကစေတနာရှိလို့ပြောရပေမယ့်လို့ခမ ्या ကအယုံကြည်မရှိတဲ့လူဆိုတော့ခက်သားပဲဗျာ။ထို့သူပြောကြသောအခါဥပြုမှာရခင်လိုခေါင်းမမာနိုင်တော့ပဲ။ဟာအယုံမရှိသည်ဖြစ်စေရှိသည်ဖြစ်စေဒုက္ခတွေ့လာတော့လေ။ကောင်းတယ်လို့ညွန်ပြရာနားထောင်ပါမယ်ဗျာ။တစိတ်သာဆရာကောင်းရှာပေးကြပါသူတို့အနှုညော့တောင်းပန်လေတော့သည်တို့ကြောင့်ရမျက်မကြမီပင်ဥဖြူအိမ်သူဘယောကနန်းသည်ဆိုသောဆရာနှုတ်သုံးဦးဆက်ကာရောက်လာကြလေဝေဒနာသည်အချိန်ဒီကိုကြည့်ရှုစမ်းသပ်ပြီးမိမိတို့ကြွန့်ကျင်ရာနှီးတို့နှင့်စုံစမ်းစစ်ဆေးဈေးဝါကုသပေးကြသည်များကိုတွေ့ရသည်သို့သောဆရာနှုတ်ကသုံးဦးတိုင်အောင်အကြောင်းမထူးထင်တိုင်းလဲမလွယ်သဖြင့်လက်လျှော့ထွက်သွားကြလေရာနောက်ဆုံးတွင်တောရွာတရွာမှတည်င်းအရနှင့်သွားပင့်လာသောဆရာတယောက်ရောက်လာပြန်သည်သူဆရာ၏မြေမှာ
ဆရာထုဆိုသူဖြစ်ရာရောက်လျင်ရောက်ချင်းပင်ဒေါ်စင်၏အခြေအနေတကွာအင်း၏အခြေအနေကိုစုံစမ်းပြီး"ဘလို့သူတွေကအင်စပက်ကြီးကိုပစ္စည်းရာပစ္စည်းကြောင့်နဲ့အင်းမြုပ်ထားတဲ့ကို"သူတို့ပြောလေသည်"ဟုတ်ကဲ့လားဆရာရဲ့ကျွန်တော်တို့လည်းမသိပါဘူးဆရာတက်နိုင်ရင်ကာကွယ်ပေးပါဆရာ"ဒါထက်နေပါဦးဒီလိုဒုက္ခမရောက်ခင်အင်စပက်တော်၏နေမှာအရာတွေပါတွေဖြစ်ရမယ်တတိမထားမိဘူးလားဘယ်လိုထူးခြားပုံလဲဆရာ"ဩတခြားတော့ဟုတ်ဦးလားဗျာအိမ်နာမှာခွေးတွေပါတွေမူကြဦးလားကြီးတွေရောပြူကြဦးလားဟာခွေးတွေတော့ဦးရာမှာတိတ်ဦးတာပါပဲကြီးတွေရာလဲညာတိုင်းပြူတာမှာလွန်ခဲ့တဲ့၄၅၆လကစပြီးဒီကနေ့အထိပါပဲအဲဟုတ်ပြီအင်းမြုပ်သွားကလေးကဒီလိုဖြစ်တာပဲအဲ့ဒီအင်းကိုဘယ်နေရာမှာမြုပ်ထားတယ်ဆိုတာဇရအတက်နဲ့ကြည့်ပြီးယူပစ်မယ်အင်းကိုယူပစ်လိုက်တဲ့နေရာစပြီးခွေးလည်းမူစရာဦးကြီးလည်းမပြူစရာကဲကဲကဲကရော့ဘွဲများပြင်ကြပြီတော့ဒီအင်းကိုအကြောင်းပြုပြီးအင်စပက်တော်ကြီးအင်းကိုမကောင်းဆိုးဝါလာနေတာလားဒါကြောင့်သာကလေးတွေတေးကြရတာကဲကျုံ့တွေတွင်မပူနေတော့လေအေးနေနေပါပြီကရော့ဘွဲတွေပြင်ဆင်ပြပါစီရအေးကရော့ဘွဲဆိုတာအုံသီးငပြောသီးကလေးပဲဖြစ်ပြီမဲ့ဆရာစွမ်းတလောက်တော့ရေးရောက်တာပဲအင်စပက်တော်ကြီးအထင်မသေးနဲ့တော့သူတို့ပြောကဆရာထုလဲကရော့ဘွဲကြီးရှိတွေစေးလွယ်အိတ်ကြီးပြင်ဆင်လျက်ချေဟန်မန်ပါပါနဲ့ဂါထာကျွ၍နေလေသည်ထို့နောက်ကရော့ဘွဲမှစံမန်းပေါပေါများကိုပန်းဝန်းကျင်အနှံပြပက်လိုက်ရာစံမန်းများသည်ရေပေါ်တွင်အပွေးသားပြန့်ကျဲနေရာကမကြမီတော်ဝင်လှူရှားလာပြီးသည့်အလားလေပွေဝှေ့သလိုတရွေ့ရွေ့လှူရှားလျက်နှစ်ဆုကွဲ၍ထွက်ကာအိမ်ရှိလေကားအောက်တွင်တစုသွားရောက်စုပြူနေသည်ကိုတွေ့ရလျာရှေးခါကအယုံကြည်မရှိသောဥဖြူမှာမျက်လက်ပွဲကြည့်ရသည်အလားများစွာအံ့အားသင့်လျက်အားတက်လာပြီးဆရာကြီးဥထုကိုများစွာကြည်ညိုပြစ်လိုက်သည်အဲမြင်ရလားစမ်းမမြအောက်တက်တယ်မှာအင်းမြုပ်ထားတယ်သွားပြီးတော့တူးပြီးတော့ရော့ရော့ရော့အဲ့ဒီစေးသားလေးနဲ့အင်စပက်တော်ကြီးကိုယ်တိုင်တူးယူခဲ့သူတို့ခိုင်းတဲ့ပြင်ဥဖြူလည်းမဆိုင်မတသွားရောက်တူးဖို့ကြည့်တော့အခါအိမ်ရှိလေကားအောက်တွင်တစ်ခုအိမ်နောက်ဖေးလေကားအောက်တွင်တစ်ခုအစိမ့်တေခေါင်းဥကုန်နဲ့ထဲမြုပ်ထားသောတိမ်ဝင်တပိတ်ကွဲတစ်ခုကိုတွေ့ရသည်ဥပြုမှာဆရာထု၏အတတ်ပညာကိုများစွာယုံကြည်လာပြန်ပြီးအင်းများကိုအားရဝမ်းသာယူလာကဆရာလက်ထဲသို့ပေးသည်ဆရာထုလည်းအင်းများကိုကြည့်ပြီးဟောရာရှိနေသည်မဒီအိမ်မှာဒုက္ခမအေးဘူးကအင်စပက်တော်ကြီးကိုလည်းတနေ့အသေးဆုံးနဲ့တေးရစေမယ်အင်မတန်ဆိုးတဲ့အင်းပေါ်လေဂျိန်းစာကူကတေးကြီးပစ္စည်းမွဲကြီးပြာထိုင်ဆိုတဲ့ဂျိန်းစာကြီးလားကဲဒီနေ့ကစပြီးခွေးလည်းမဦးကြီးလည်းမပြုံနိုင်တော့ပါဘူးဒါရီဆရာဖျောက်ပြစ်လိုက်တော့မယ်အနို့ပြီးတော့မီးလုံးကြီးထတာတောက်တယ်ဆိုတာကတခြားမဟုတ်ဘူးဘုန်းကမြစ်ဆောင်ဆိုတဲ့အင်းနဲ့အဝေးကနေလှုပ်တာကလားအဲ့ဒါကိုကောက်ခွေရအောင်ဆရာကလှုပ်ပေးရမှာပေါ့ဟုဆိုရဥဖြူမှာဆရာထုချေကိုနဖူးနဲ့တိုက်တော်မီအလားဂျေစုကြီးမပါပဲဆရာရဲ့ကဲစေပါနော်ဆရာနဲ့သာစောစောကတွေ့ရရင်ကျုပ်သားကလေးတိမမဟုတ်ဘူးဗျအတွေ့နောက်ကြလေဆရာရဲ့ဩဒါနဲ့ဘလို့လူဝများဘယ်လောက်မုန်းလို့လောက်ကြတာတော့ဆရာရဲ့အဲ့ဒါတော့ဆရာဆိုတာမျိုးဟာပြောရတာမဟုတ်ဘူးမသိချင်ပါနဲ့တော့လောက်တဲ့လူဝလည်းနိတသက်တော့မလုပ်ဘူးသူတို့ကိုအကျိုးရအောင်နာကြည့်အောင်ညင်းဆဲခဲ့မိလို့ဒါကြောင့်သာလောက်တာပဲကျွန်တော်တို့ဆရာရဲ့မှတ်မိသည်ဖြင့်ဖြင့်ဘဲသူကိုမှတိတ်ပြီးမနှိမ့်ဆက်ခဲ့ပါဘူးလိုရလို့စင်လုံနေတာပါပဲဆရာထုကပြုံး၍အဲကိုကတော့လုံရတဲ့လူကိုဘယ်မှတ်မိမလဲခန်းရတဲ့လူများကသာအခဲမကြေဖြစ်တာမျိုးလားကဲကဲဟောရီဆေးကို၃ရက်ဆက်ပြီးအင်စပက်တော်ကြီးစားထား၃ရက်ရှိတဲ့နေ့ကိုကတော်ပွဲခုနှစ်ပွဲအစဉ်သင့်ပြင်ပြီးစောင့်နေဆရာလာပြီးဆေးထုတ်ပေးမယ်ဒါမှပုံနှကမြေဆောင်အင်းနဲ့မီးလုံးကြီးရံကိုကာကွယ်နိုင်မှာဩဒါနဲ့အင်စပက်တော်ကြီးကဒီလိုဆေးတွေပါတွေကိုတဲမယုံကြည်ဘူးကြားတယ်အခုကောတော်သင့်ယုံကြည်ရဲ့လားအမလီယုံကြည်ပါပဲဆရာရဲ့ယုံနာမှဒီဒီချာချာကြီးကိုယုံကြည်လာတာပါဒီဆေးကိုလည်းစားထားပါမယ်သုံးရဆေးတဲ့နေ့လဲဆရာဆက်ပြီးတော့ကြွလာခဲ့ပါအေးအေးကောင်းပြီကောင်းပြီဆရာလေရေတောက်ချင်လားပေါ့
ပြန်လိုက်ဦးမယ်အာဆရာနေရေတောက်ချင်တာနဲ့ဖြင့်မပြတ်မနဲ့ရေရောလက်ဖက်ရေရောမုံပဲသေးစားသမင်းဟင်းမြောက်ကိုပါဒီမှာပဲသုံးဆောင်ပြီးမှအေးစီပြက်မှာဟဲ့ကပုတို့ဇရဖို့ရေခဲရေအေးလေးအမြန်ယူခဲ့စမ်းကွာဩနေပစီနေပစီမယူခဲ့စင်းနဲ့ဇရတို့မှာတက်ဆာနဲ့အင်စပက်တော်ကြီးရဲ့ကိုကုနေတဲ့အိမ်ကအစအစာမစိုးထားနဲ့ရေတောင်းမှမတော့ပါဘူးကဲပြန်မယ်ဟာဇရနဲ့ဒီပြင်ဇရတွေတော့အစအတော့မပေးပါဘူးနည်းနည်းဖြစ်ဖြစ်အာဆရာကဒီပြင်ဆရာရင်းနဲ့မတူဘူးအင်စပက်တော်မင်းရဲ့မတူလို့ထူးခြားတာတွေလဲကိုရိမြင့်မြင့်ပဲမို့လား gain ပြန်ပဲတော့ရေးစေးတဲ့နေတာမျောနေကောင်းလာပါဆရာကြွပါကြွပါဦးဖြူကယခုမှဆရာကောင်းနဲ့တွေ့ရသည်ဟုစိတ်အေးစာပြူလာသည်ယခင်ကညစဉ်ညတိုင်းခွေးဥတန်းကြီးပြူတန်းနေစိတ်အားငယ်လောက်အောင်ကြားခဲ့သည်မြအင်းပေါ်ပြည်သည့်နေကစ၍တုတ်တုတ်မြမလို့ငြိမ်သက်သွားကြလေရာတရလုံးတစ်ခက်လုံးလဲဆရာထုကိုကြီးညိုယုံကြည်လာကြပြီးချီးမွမ်းအံ့ဩမဆုံးနိုင်အောင်ရှိနေကြသည်။သုံးရစီသောနေ့၌ဆရာထုရောက်လာမည်ဟုချိန်ဆထားသည့်အတိုင်းဥဖြူမှပြင်ဆင်ဖွဲရာရှိသည်တို့ကိုအထူးကြိုးစားပြင်ဆင်ထားသည်။ဆရာထုတရင်ကိုကြား၍ကြီးညိုအားထားလာကြသောအရက်ထဲကတ်တဲတဲကလူတစုတို့လည်းဥဖြူအိမ်တွင်အစဉ်သင့်လာရောက်ဆောင်ဆိုင်နေကြလေရာ။ဆရာထုလည်းနေမုံမတည့်မီရောက်လာလေသည်ပရိသတ်များရှေ့တွင်ပင်ဥဖြူဤဘယောကဆုံးတိုက်နတ်တိုက်ရှိသည်တို့ကိုကာကွယ်စီမီကတော်ပွဲရှေ့တွင်ပြင်ဆင်ဆရာရှိသောစေဝါစုတ်ခွတ်တို့ကိုဂါထာရွက်ဖက်မတ်မှုတ်ကအတန်ကြာပြင်ဆင်မီမှဥဖြူဤအသားပေါ်တွင်စေးမင်ထိုးခြင်းအင်းပြားတို့ကိုစေးနှင့်ရောတိုက်ခြင်းစသောကိစ္စတို့ကိုပြုလုပ်ပေသည်ကဲအင်စပက်တော်ကြီးကတော်ပွဲများကိုဒီအတိုင်းလက်ရာချေရာမပြတ်အောင်သုံးရတတိပြင်ဆင်ထားမြဲတိုင်ထားပါတနေ့ကိုကတော်ပွဲရှိအောင်သုံးချိန်ဥရှနေပြီတော့ဆရာလဲဒီမှာကြာကြာမနေနိုင်သေးဘူးတေဝါကလူမမာကလာပင့်ထားလို့လိုက်သွားအောင်ပဲဒီနေ့ကစပြီးဘာမှမပူနဲ့အန်တရခင်ပြီဘယ်ဆုံးဘယ်နဲ့ဘယ်တရေဘယ်တစ်ဖက်မပြူစားနိုင်တော့ဘူးရုတ်ထားနန်းထားရိတ်ဖန်တန်ဖန်ဘယ်လိုပဲဖန်ဆန်မရနိုင်တော့ဘူးလုံကြုံပြီးစိတ်အေးရစီတော့သူတို့ပြောကပြန်တော့မြည်ပြည့်ဥပြုလဲဆရာကြီးကိုကျေးဇူးတင်လာလွန်သဖြင့်ဩခဏလေးဆရာဆိုင်ပါဦးဆရာရေပြီးတော့ပြန်ကြွတာပေါ့ကျေးဇူးကြည်လွန်လို့ကတော်ပရစီဟုဆိုကပစိုးဝက်စုံနဲ့ငွေ300ယူလာပြီးကတော်ရဆရာထုမှာလက်ကိုခတ်သွက်သွက်ကာပြီးဩဆရာစိတ်ကုကယူပြီးကုရတာမဟုတ်ဘူးဓာရီလက်မခံပါရစေနဲ့ဆရာတို့ကစီးနဲ့ကန့်နဲ့သစ္စာနဲ့လူတွေပါလက်ပတ်တကားကိုပျော်လင်းပြီးကုတာမဟုတ်ပါဘူးအခယူရင်ဆရာဆေးတွေကအားလုံးပြေကုန်တော့မယ်မယူပြစင်နဲ့ဟုပြောကပြောပြောဆိုဆိုပင်ပြန်သွားသဖြင့်ကျန်ရဲ့သူများမှာဆရာထုကိုချီးကျူးမကုန်နိုင်အောင်ပြတ်သွားလေသည်တို့နဲ့ညနေနေဝင်ရည်တရော့အချိန်သို့ရောက်ခဲ့ရာဥဖြိုးသည်တနေ့ကိုအိပ်ပျော်ရာကနိုးလျင်နိုးခြင်းကတော်ဖွဲ့နည်းသို့ထလာလေသည်ဥဖြိုးမှာမိခင်ကဥဖြိုးနဲ့အလင်းမတူတော့ပဲမျက်နာကြီးမှာမြားစွာတင်းမှခက်ထန်လာပုံရလေသည်မျိုးလုံးကြီးနှစ်ဖက်မှာလည်းဝိုင်းဝိုင်းဆက်ဆက်ပြူးကျဲကမျက်ထောင်ကြီးမှာနီနီရဲရဲဟင်းသာပြားကဲ့သို့ဖြစ်လာလျက်ဗဇက်ကြီးမှာမဲမဲရွရွနဲ့အန်ไကိုက်ပြီးဘလူးကြီးတမျှဖြစ်လာသည်ကိုတွေ့ရ၏အိမ်သူအိမ်သားများမှာစိုးရိမ်စွာအကဲခတ်စောင့်ကြည့်နေကြသည်ဥဖြိုးသည်လည်းကတော်ပွဲကြီးများကိုမမတ်ကြီးဆုံးရက်ကစိမ့်စိမ့်ဝါဝါမြတ်တော်မခတ်စူးဆိုင်ကြည့်နေရကဒေါသကိုမချုပ်တီးနိုင်ပြီးသည့်အလားကတော်ပွဲများကိုဘောလုံးသမားဘောကံထုတ်လိုက်သလိုခြေနှင့်တစ်ခုပြစ်တစ်ခုအစစ်မပြတ်ကန်ကြောက်လိုက်ကအလွန်ဒေါသထွက်သောတန်နေကြီးမျိုးနှင့်တောက်ကြီးတစ်ချက်ခောက်လိုက်ပြီးဘလူးဟန်နှင့်ထခုံလိုက်ရာအိမ်ခေါင်မျက်နှာချက်နှင့်ခေါင်းနှင့်ဒင်းကလေးတိုက်မိပြီးမှကြမ်းပြင်ပေါ်သို့ပြန်ကြလာသည်ကြည့်နေသူများလည်းရုတ်တရက်အံ့အားတင်သွားကကြက်သေးသေးသလိုနေမိကြသည်ထို့နောက်မှတတိယကဥဖြူထံသို့ပြေးလာကြပြီးဝိုင်းဆွဲထားကအကိုကြီးအကိုကြီးဘာဖြစ်တာလဲတတိထပါဘယ်နဲ့ကြောင့်ကရုပ်ပွဲတွေကိုကန်ကြောက်ပြရတာလဲဟူ၍ပြောသည့်တန်အောင်ဥဖြူမှာဘာမှပြန်ပြောဖို့မရပဲခက်တန်သောမျက်လုံးကြီးများနဲ့ကြည့်လျက်ဆွဲထားသူတို့၏လက်များကိုယုံထွက်ဖယ်ပစ်ကမြေမြေကြရာတွေနဲ့ဆွဲကင်ပေါက်၍အိမ်ထဲတွင်တယောက်မှမနေဝင်ဘဲ
နောက်ဖေးဆောင်မှတကားလုံစွာပိတ်လျက်ချောင်းကြည့်နေကြသည်ဥဖြိုလည်းဒေါသတကြီးတဟိဟိနဲ့လက်သီးခိုင်မြဲစွာဆုပ်ခါခုန်လိုက်ပေါက်လိုက်လုံနေရကဧကန်တွင်ချိတ်ထားသောဆန်ဘရောင်းဆလွယ်မှအစိုးရတချေကြီးကိုတအိမ်မှဆွဲထုတ်ယူလိုက်ကအခန်းလယ်တွင်ပိန်လီ6ခန်းယောဂါကျွမ်း၍တဲ့တဲ့လီဖြစ်နေသောမရတော်စင်အားဓာတ်နှင့်တဆွတ်ဆွတ်တန်ရာချင်းထက်အောင်ထိုးလိုက်ပြီးအပြင်ကလူများကိုလိုက်ရှာပြန်ရာနောက်ဘေးဆောင်ကလူများမှာဥရဖာယာစင်ပြေသူကပြေး၍ကျန်ရစ်သူများကတကားကြီးခိုင်စွာပိတ်ကာအသက်မပေးဝန်ပဲကြောင်းဝန်စွာနဲ့ချောင်းကြည့်နေကြလေသည်ရင်းတို့အိမ်ပေါ်တွင်တောင်းကြနေလေဒေါ်စိန်မာလည်းတခုံးမှမအော်လိုက်ရမီဓာတ်ချင်းနဲ့တေမင်းပြည်သူကတက်ခရိုက်လိုက်သွားရစဉ်အိမ်ရှိလေကမှအိမ်ပေါ်သို့လူတစ်ယောက်လာသောခြေတံကြားရပြီးတကားဝတွင်ဆရာဝန်နိုင်သူပေါ်လာကဟယ်လို good evening my friend ဟုနှုတ်ဆက်ရင်းအိမ်တွင်းသို့ဝင်လာရာအခန်းဝမှဓာတ်ကင်ထွက်လာသောဥဖြိုလေဒေါသတကြီးနှင့်နိုင်ထု၏ယင်ဝသို့ဓာအုပ်နှင့်တအားဆောင်ထိုးလိုက်ရာမလကာပင်ချောင်းပြားသို့ခဏနှင့်ရောက်သွားရှာလေလေဥဖြိုတွင်ဓာကြီးကိုလွှတ်ချပြီးဟာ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 ဟုအတန်နှစ်ကြီးနှင့်တစ်ချက်ရေလိုက်လေရုပ်သေးပွဲတဲ့ကဘလူးရုပ်ခုန်သလိုရက်နေရင်ကခုန်ဆွခုန်ဆွလှုပ်လိုက်ရာခုန်တိုင်းခုန်တိုင်းလေအိမ်မျက်နှာချက်အမိုးကထုတ်များရောက်များနှင့်ဒိုင်းကလေးဒိုင်းကလေးတအားသွား၍စောင့်သဖြင့်၄၅၆ချက်ဆက်၍ခုန်ပြီးသောအခါ၌ကခေါင်းတစ်ခုလုံးသွေးများဖြာစီးထွက်လာပြီးဦးခေါင်းခွန်ကြီးဟက်တက်ကွယ်လျက်အထက်မှအုံနောက်များထွက်ကြကပုံရက်လဲပြီးတခါတည်းသေပွဲဝင်ရရှာလေတော့သည်ရင်းသူများမကြလာမီမိနစ်ပိုင်းအချိန်ကလေးတွင်ပင်ပျက်စီးလိုက်သောအလော30ထိတ်လန့်စပွဲအရေးတော်ပုံကြီးပြည်စည်းငြိမ်သက်သွားမှအခန်းတွင်ကလူများထွက်လာဝန်ကြလေအိမ်ထက်မှဆင်းပြေးလာကြသူများလည်းကကအကူအညီတွေခေါ်ကာပြေးရောက်လာကြသည်သို့သောဦးဖြိုးနှင့်ဒေါ်စိန်တို့မှာအသက်မရှိတော့သည့်အပြင်ဆရာဝန်နိုင်သူလည်းအဆက်ပါဝင်သွားသောကြောင့်မြင့်မြင့်သည့်အတိုင်းမှန်ရာအဆက်ခံကြရကအလောင်းများကိုပါကန်းနှင့်ရက်ရွာကဂယုကထပြု၍တကြိုလိုက်ရပြီလေဆရာထုဆိုသူကိုလည်းထိုနေ့ကစ၍စုံစမ်းမရတော့ဘဲလက်စာတုံပျောက်ွယ်သွားလေတည်းဒါပါပဲဆရာလေးရေဒီကိစ္စမှာဆရာထုပျောက်ွယ်သွားတာ ਨੇ ဘယ်လိုများပတ်သက်မလဲနည်းနည်းတော့ရေးမိပါရဲ့ဆရာထုကဧကနာပူတက်သွားတာပဲလို့ဆိုချင်တယ်ဆရာဟုထိုးစင်အခါကဥဖြိုးနဲ့အတူအလုလုဖူသောဌာနအုပ်မောင်ဘကြီးပြောကြားသောအထုပ်ပတ်တီများ ਨੇ ဆက်လင်း၍သူ၏အမေကိုပြေးကြရသည်မှာဒီဟာမောင်တွေးတဲ့အတိုင်းပဲမှန်ပါလိမ့်မယ်ဗျာအစားဆုံးအဲ့ဒီဆရာသူခင်းသွားတဲ့ဇက်ပေါ့ဘာကြောင့်လဲဆိုတော့အင်းဖော်တာလဲသူအင်းဖော်တာပဲဟိုကယုံကြည်တော့တမျိုးပူတက်ရအောင်ညံစင်ပြီးတက်တည်မရှိလက်တည်မပေးနိုင်တဲ့နီးမျိုးနဲ့လှလှကြီးကလဲစားခြေသွားတာပဲမောင်ပါကြီးသုံးရစစ်တိုက်တိုက်သွားတဲ့ဇေကနေကြီး၅ပါးစီနဲ့ဒေဝီ၉ပါးစီဖြစ်လိမ့်မယ်နောက်ဆုံးထိုးပြသွားတဲ့ဆေးနဲ့တိုက်သွားတဲ့အင်းပြားဆိုတာကအလွာကမော်အင်းဖြစ်လိမ့်မယ်ပထမဝင်ထားတဲ့လက်ကြီး၅ပါးစီနဲ့ဒုတိယဝင်ထားတဲ့ဒေဝီ၉ပါးစီတွေဟာတစ်ဖက်တလန်းစီမောင်ရဲ့နည်းနည်းမှမတည့်ဘူးလူကောင်းပကတိကတွတ်တွခါတတိလက်ပြီးယူစီနိုင်တယ်ဒါကြောင့်ဆရာပေးတဲ့စေတိုင်းလွယ်လွယ်ကူကူမတောက်လိမ့်နဲ့နို့ပြီးအပေါ်ဆုံးကတိုက်လိုက်တဲ့အလွာကမော်အင်းကိုလည်းစွာပေးယုံတိုက်ပေးတာကလားအဖုံးအပိတ်မှမဟုတ်ပဲတကယ်ကိုမတည့်တဲ့ဟာတွေစုပြီးတော့လုတ်ပြစ်ခဲမှာဘာခံနိုင်တော့မှလဲဆရာ။ဆရာဝန်လည်းသူ့လက်ဆွဲတော့မိတ်ဆွေကြီးပြီးပြီးဒီနေရာကိုကျမငင်ပြီးရောက်လာလေတော့ဝင်ပြီးပါသွားတော့တာပဲကွယ်။ဒါတွေဟာမကောင်းပါဘူး။ဘာတပြန်ကြားတပြန်ဆိုတာလို့စိတ်ပြက်ဖို့ကောင်းတယ်။ပြီးတော့လူဆိုတာတခဏတပွားလေးလူဖြစ်ရတာ။လူလူချင်းနိုင်တဲ့စီနေလုံနိုင်တိုင်းလုံလို့မတော်ဘူးကွယ်။လူလိုမှနဲ့လိုနတ်လိုမှဂျူမဆိုတဲ့စကားလည်းရှိတယ်။လူမုံရင်နတ်ညို့ပြီးဘေးဥပ္ပတ်ဆိုကြီးများရောက်လာတတ်တယ်ကွယ်။လူမုံအောင်မလုပ်ကြစေနဲ့ကွယ်။နို့ပြီးမင်းတို့အလုံးမျိုးကလည်းလူမျိုးမျိုးအဆအဆနဲ့ဆက်ဆံရတာဆိုတော့လူချစ်လူခင်မနှဲစေနဲ့ကွယ်။မတရားလုပ်လို့ဖြစ်နိုင်တိုင်းလည်းမလုပ်ရဘူး။ကိုဖို့သူ့ဖို့ဆိုသလိုဖို့နှဖို့မျှပြီးလုပ်ကြပြီတော့။ဟူသောစုံမစကားလေးနဲ့ပင်
စခန်းသိမ်းလိုက်ရသဖြင့်ဌာနဥက္ကလေပေါင်ဖကြီးလည်းကောင်းပါပြီဆရာလေးရေကျွန်တော်တို့လိုနောက်ပေါက်လူငယ်တွေကတော့ပညာခံလေးကလည်းအတော်တန်ရှိထားတော့အတော့ဆအပြောပါလဲနဲမယ်ဆိုရင်တော့ပိုးစုပစက်ဖြစ်နိုင်စရာလည်းမမြင်ပါဘူး။ဟူ၍ဝန်ခံကယေရှုရှင်ဆရာကြီးကိုကတော့ပြီးပြန်သွားလေတည်း။